သောတာပန်ဆိုတာလေးကိုနည်းနည်းရှင်းပြီးတော့ပြောကြည့်အောင်သောတာပန္နဆိုတဲ့စကားလုံးလေးရဲ့အဓိပ္ပာယ်အခုခေတ်မှာသောတာပန်နဲ့တော်တော်ပြောကြတယ်ပေါ့အဲ့တော့သောတာပန်ဆိုတာဘယ်လိုပုဂ္ဂိုလ်သောတာပန်ခေါ်တာလဲသောတာပန္နဆိုတဲ့အဓိပ္ပာယ်ကသောတာအာပန္နလို့ပုတ်ပြစကားလုံးဆိုတာအမြဲတမ်းတိတိကျကျဖော်ပြထားတာသောတာဆိုတာဘာကိုပြောတာလဲလို့ဆိုရင်မဂ္ဂင်၈ပါးကိုသောတာလို့ပြောတာသောတာဆိုတာဒီနေရာမှာနားကိုပြောတာလည်းမဟုတ်ဘူးသောတာဆိုတဲ့ပါဠိစကားကနားကိုဟောတာရှိတယ်ရေစည်းကြောင်းကိုဟောတာရှိတယ်စကားလုံးကအဓိပ္ပာယ်နှစ်ခုဖော်တယ်ပေါ့နားရဲ့ရေစည်းကြောင်းရဲ့ဒါမို့ဟိုသတင်းကြေညာတဲ့အခါကျတော့နာသောတာဆင်ញပါဆိုတာအဲ့ဒါနားကိုပြောတာနော်သောတာရှင်နေဆိုတာနားကိုပြောတာရေစည်းကြောင်းကိုပြောတဲ့အခါကျတော့လည်းပဲသောတာလို့ပြောတယ်အဲ့တော့ဒီနေရာမှာသောတာဟာရေစည်းကြောင်းကိုရည်ညွှန်းတယ်ရေစည်းကြောင်းဆိုတာတင်စားထားတဲ့စကားတစ်ခုပဲမဂ္ဂင်၈ပါးကိုရေစည်းကြောင်းလို့တင်စားလိုက်တာအဲ့တော့သောတာပန္နဆိုတာသောတာဆိုတဲ့မဂ္ဂင်ရေစည်းကြောင်းတွေကိုပထမဆုံးအနေနဲ့ပန္နရောက်သွားသူလို့ဒီလိုအဓိပ္ပာယ်ရတယ်အဲ့တော့သောတာပန်လို့ခေါ်တာဟာနိဗ္ဗာန်ရေစည်းကြောင်းနဲ့မဂ္ဂင်၈ပါးတည်းဟူသောနိဗ္ဗာန်လမ်းကြောင်းတွေကိုပထမဆုံးဝင်ရောက်မိသူလို့ဒီလိုအဓိပ္ပာယ်ရတယ်ဒီလိုဆိုလိုတာနော်ဒါမို့အင်္ဂလိပ်လိုပြန်တဲ့အခါကျတော့ Sri Intara လို့ပြန် Sri ဆိုတာရေစည်းကြောင်းပဲတချို့ကတော့ Sri Winna လို့ပြန်တာလည်းရှိတယ်ဒါပါဠိနဲ့ကိုက်အောင်ပြန်မယ်ဆိုရင် Sri Intara ပထမဆုံးနိဗ္ဗာန်လမ်းကြောင်းနဲ့ရောက်သွားတာလမ်းကြောင်းနဲ့ဝင်သွားပြီလိုင်းပေါ်တက်သွားပြီလို့ဒီလိုပြောလို့ရတယ်ဘယ်လိုင်းတုံးဆိုနိဗ္ဗာန်သွားတဲ့လိုင်းနိဗ္ဗာန်သွားတဲ့လိုင်းဆိုတာမဂ္ဂင်၈ပါးအဲ့တော့မဂ္ဂင်၈ပါးဟာဝိပဿနာချက်နဲ့အဆင့်နဲ့မကဘူးသူကဝိပဿနာတဲ့အဆင့်မြင့်တဲ့မဂ္ဂလို့ဆိုတဲ့ဒီ unity တစ်ခုပေါ့မဂ္ဂင်၈ပါးနဲ့ဖွဲ့စည်းထားတဲ့စွမ်းအားပြည့်တဲ့သမ္မာဒိဋ္ဌိသမ္မာသင်္ကပ္ပသမ္မာဝါစာသမ္မာကမ္မန္တသမ္မာအာဇီဝသမ္မာဝါယာမသမ္မာတတိသမ္မာသမာဓိဆိုဒီ၈ခုဟာစုစည်းလိုက်တဲ့အခါကျတော့စွမ်းအားတွေပြည့်သွားတယ်အဲ့ဒီစွမ်းအားပြည့်သွားတဲ့ဒီ၈ခုကိုပဲမက္ခလို့ခေါ်လိုက်တာအဲ့ဒီမက္ခဆိုတဲ့လမ်းကြောင်းတွေကိုပထမဆုံးရောက်ရှိလာတဲ့ပုဂ္ဂိုလ်ကိုသောတာပန်လို့ဒီလိုပြောတာနော်သောတာပန်ဖြစ်တယ်ဆိုတာမဂ္ဂင်၈ပါးလမ်းကြောင်းပေါ်မှာပထမဆုံးဝင်မိသွားတဲ့ပုဂ္ဂိုလ်လို့ဒီလိုဆိုတာဒါဖြင့်အဲ့ဒီသောတာပန်ဖြစ်ဖို့အတွက်ကဘာတွေလိုအပ်တုံလို့မေးလို့ရှိရင်သူကအကြောင်းတရား၄မျိုးသောတာပန်ဖြစ်ဖို့အကြောင်းတရား၄မျိုးရှိတယ်အကြောင်းတရား၄မျိုးကဘာလဲလို့ဆိုရင်နံပါတ်၁ကတပ္ပုရိတတန်တေဝသူတော်ကောင်းနဲ့ပေါင်းသင်းမှုနောက်တတ္တမတဝနာသူတော်ကောင်းတရားကိုကြားနာမှုဒါအပြင်ဘက်ကအကြောင်း၂ခုနောက်အတွင်းအကြောင်း၂ခုကဘာလို့ဆိုရင်ယောနိသောမနတိကာရမှန်မှန်ကန်ကန်နှလုံးသွင်းဆင်ခြင်တတ်မှုဓမ္မာနုဓမ္မပฏิပတ်တိလောကုတ္တရာတရားနဲ့လျော်တဲ့အကျင့်တရားကိုကျင့်ကြံကြိုးကိုအထောက်မှုလို့ဒါကအတွင်းပိုင်းကအကြောင်း၂ခုအလုံးပေါင်းလိုက်တော့အကြောင်း၄ခုရှိတယ်ကြည့်အဲ့ဒီနေရာမှာအခုအကြောင်းတရား၄မျိုးပြည့်စုံပြီဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ဟာသောတာပန်နလို့ခေါ်တဲ့ဒီနိဗ္ဗာန်လမ်းကြောင်းထဲကိုရောက်ရှိသွားပြီပထမဆုံးရောက်ရှိအဲ့ဒါလိုရောက်ရှိသွားလိုက်တဲ့အချိန်မှာသူဟာဒိဋ္ဌိလို့ဆိုတဲ့မှားယွင်းနေတဲ့အမြင်တစ်ခုဟာလည်းပျောက်ကင်းသွားတယ်ဝိသိကိစ္စဟာဆိုတဲ့တရားဓမ္မအကျင့်တရားနဲ့ပတ်သက်ပြီးတော့လေတန်တရားကင်းစင်သွားတယ်ဒီနှစ်ခုဟာသူ့အဖို့မှာလုံးဝလွတ်ကင်းသွားတယ်ဆိုလိုတာကတရားနဲ့ပတ်သက်လာလို့ရှိရင်သူ့မှာတန်တရားဆိုတာလုံးဝမရှိဘူးဖရာတရားတန်ခါနဲ့ပတ်သက်လာရင်တန်တရားဆိုတာလုံးဝမရှိတော့ဘူးမှားရဲ့နဲ့အမြင်ဟာလည်းသူ့မှာလုံးဝမရှိတော့ဒါရင်လာလို့ဆိုမကဘူးသူ့မှာအပေချလောက်တဲ့လောဘဆိုတာလည်းမရှိတော့ဘူးအပေချလောက်တဲ့ဒေါသလည်းသူ့မှာမရှိတော့ဒေါသရှိသေးတော့လည်းအပေချလောက်အောင်မပြင်းထန်တော့ဘူးလို့ဆိုလို့တယ်ကြံတဲ့ကိလေသာတွေဟာလည်းအများကြီးရောပါသွားပြီစိတ်ကောင်းနှလုံးကောင်းတွေအများကြီးဝင်သွားပြီသောတာပန်ဖြစ်သွားတယ်ဒီလိုဆိုလို့တယ်သောတာပန်ပုဂ္ဂိုလ်မှာဒီမာနရှိပေမဲ့လို့စော်ကားတဲ့မာနမျိုးသူ့မှာမရှိတော့ပြီးတော့အိတ်တမစ္စရိယဆိုတာသူ့တဏ္ဍာမှာမရှိတော့
ဘာလို့လဲဆိုရင်တရားဓမ္မနဲ့ပတ်သက်ပြီးသူ့မှာမစ္စရိယဆိုတာမရှိဘူးသောတပန်ဖြစ်သွားတဲ့ပုဂ္ဂိုလ်ရဲ့စိတ်ဓာတ်မှာဘလို့အတွေးတွေဝင်နှုံးလို့ဆိုလို့ရှိရင်ငါရတဲ့ငါသိတဲ့တရားမျိုးတလောကလုံးရှိတဲ့ပုဂ္ဂိုလ်တွေသိကြပါစေဆိုစိတ်ရှိတယ်ဒါသူ့ရဲ့ဆန္ဒဖြစ်တာနော်သောတပန်ဖြစ်သွားရင်အဲ့ဒီဆန္ဒအရင်ဖြစ်တယ်ငါသိတဲ့တရားဥတရားမြတ်တွေတရားတွေအားလုံးသိကြပါစေဆိုပြီးတော့ဒီစိတ်ဆန္ဒဖြစ်တယ်တဲ့သူသိတဲ့တရားကိုသူများပြောဖို့ရကြတော့ရွှေအိုးကိုသူများပြဖို့ရဝန်လေးတယ်လို့ဝန်လေးတယ်တဲ့ဒါသောတပန်ပုဂ္ဂိုလ်ရဲ့အခြေအနေနှစ်ခုစာပေကျမ်းကမှာဒီလိုရေးထားအဲ့တော့သောတပန်ဒီသောတပန်လို့လျှောက်ပြောနေရင်တော့ဒါတကယ်မရသေးတဲ့ပုဂ္ဂိုလ်ပဲဖြစ်နိုင်တာပေါ့နော်